မေးတဲ့ပုဂ္ဂိုလ်ရှိသလားနံပါတ်1မေးခွန်းကိုမေးတဲ့ပုဂ္ဂိုလ်ဒီထဲမှာရှိပါသလားမလာရင်တော့တပည့်တော်နည်းနည်းလေးခြုံပြီးပြောနေတယ်တပည့်တော်အာနာပါနကမ္မထံကဲ့သို့သောသမထကမ္မထံတစ်ခုကိုအထုတ်တယ်ဆိုကြစို့ယောဂဝဆရာပုဂ္ဂိုလ်ကဝင်နေထွက်လေအာယုံပေါ်မှာဘာဝနာစိတ်ကိုညီဝဆောကပ်ပြီးတည်အောင်ကြိုးစားနိုင်တဲ့အခါယံခာတဏှာဤသို့မဟုတ်နှစ်နာရီလောက်အထိဘာဝနာစိတ်ကဝင်လေထွက်လေအာယုံမှငြိမ်နေတယ်။အဲဒီလိုအခါမျိုးမှာယောဂီပုဂ္ဂိုလ်ကဝင်လေထွက်လေဆိုတဲ့ပညာအာယုံပေါ်မှာဘာဝနာစိတ်ကငြိမ်ကပ်နေကပ်တခါတည်းရန်လဟပြင်းထဲမှာအတိစိတ်ကလေးနဲ့ဝင်လေထွက်လေနှစ်ခုပဲရှိတော့တယ်ဆိုတဲ့ဒီအတိမျိုးပေါ်လာတတ်ပါတယ်။အဲ့ဒီအခါမှာသူကခန္ဓာကိုယ်ပျောက်တယ်ဆိုတာကမိမိခန္ဓာကိုယ်ကိုပြန်ပြီးရှုနေတာမဟုတ်တဲ့အတွက်ခန္ဓာကိုယ်ကိုလည်းမတွေ့ပါဘူး။အတိစိတ်ကရှိနေတယ်ဆိုတာကဝင်လေထွက်လေအာယုံကိုမိမိကစွတ်စွတ်ဆိုင်ဆိုင်ရှုနေတဲ့အတွက်ကြောင့်ဝင်လေထွက်လေကိုတွေ့တွင်သိနေတဲ့စိတ်ကတော့ရှိပါတယ်။သို့သောဒီမိကုံးအရာသူကစိတ်ကလည်းဘာမှတခါတလေမရှိဘူးလို့ထင်နေတယ်။ဘာကြောင့်လဲဆိုတော့တို့ရဲ့ရှုမှတ်မှုကသမထဆိုလဲသမထတိတိကြကြမဟုတ်ဝိပဿနာဆိုလဲယုံနံ ਪ ရမတ်တေကိုထိုးထွင်းသိပြီးမှဝိပဿနာတို့ကုရမှာဖြစ်တဲ့အတွက်ယုံနံ ਪ ရမတ်တေကိုထိုးထွင်းသိတဲ့အဆင့်ကလည်းမရှိဖြစ်နေတယ်။အဲဒီလိုမရှိတဲ့အဖြစ်အခိုက်မှာဘာမှမတည်ဘူးဆိုတဲ့အဆင့်တော့ရောက်သွားရင်တပည့်တို့စာပေနယ်ကတော့ဘဝင်ကြနေတယ်လို့ခေါ်ပါတယ်။ဘဝင်စိတ်တွေဇက်တိုက်ဖြစ်နေတယ်ဘာဖြစ်လို့ဒီဘဝင်စိတ်တွေကဒီလိုရှုနေတဲ့အချိန်ခါမှာဖြစ်ပေါ်ရသလဲဆိုတော့ယောဂီပုဂ္ဂိုလ်ရဲ့သရဝရိယတတိသမာတိပညာဆိုတဲ့အိန္ဒြေ၅ပါးတို့ကသူရဲ့စိတ်အခြင်းကိုမိမိရှုပွားသုံးသပ်နေတဲ့ဘာဝနာအယုံပေါ်မှာငြိမ်ဝတ်စွာကပ်ပြီးတည်နှိမ်အောင်ထိမ့်ချုပ်ထားနိုင်တဲ့စွမ်းအားကြီးတွေကမပြည့်ဝသေးတဲ့အတွက်ဘလန့်ခေါ်တဲ့စွမ်းအားကြီးတွေကမပြည့်သေးတဲ့အတွက်ယံခကမ္မထအယုံမှလျော့ကြပြီးဘဝင်ကြနေခြင်းဖြစ်တယ်။ဘဝင်စိတ်တို့ရဲ့ဓမ္မတာကမိမိရှုပွားနေတဲ့ကမ္မထအယုံကိုမသိပါဘူး။ဘာကိုသာသိတယ်လဲ။အတိတ်ဘဝတေဂာဏိကာလမရဏတဏ္ဍဆုံးအချိန်ခါမှာအကျိုးပေးတော်မဲ့ကံရဲ့စွန့်အင်တတ္တိရောက်ထင်ပေါ်နေတဲ့အယုံကံတော်၎င်းကမ္မနမိတ်တော်၎င်းဂတိနမိတ်တော်၎င်းတစ်ခုခုကိုသာသိတယ်။ပိစုံပံအာယုံမှန်သမျှကိုဘာမှမသိပါဘူးပိစုံပံအာယုံမှန်သမျှကိုမသိတဲ့အတွက်ဘာမှမသိဘူးလို့ပြောခြင်းသည်ခိကတော့နိဗ္ဗာန်လို့ယူဆကြတယ်ညကတပည့်တော်ဟောတဲ့အထလိုဟောခဲ့တယ်လို့သစ္စာလေးရာတရားမြတ်ကိုဟုတ်တိုင်းမှန်စွာတမ္မာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့မသိခဲ့ဘူးဆိုရင်တန္တရာဝဇ္ဇေဒုက္ခရဲ့အဆုံးပိုင်းချဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမရနိုင်ဘူးလို့ဘုရားရှင်ကတော့ဟောကြားနေတော်မူပါတယ်။ဘုရားဟောဒေသနာတော်အပေါ်၌လက်ခံယုံကြည်နေတဲ့သရတရားအပြည့်ဝရှိခဲ့ရင်တော့ယခုလိုဘဝင်ကြနေခြင်းကိုနိဗ္ဗာန်လို့အယူဆမှန်းခြင်းသည်သာသနာတော်မှသူကအရှုံးကြီးရှုံးသွားတဲ့ပုဂ္ဂိုလ်တယောက်သာဖြစ်ပါတယ်။တကယ်နိဗ္ဗာန်မဟုတ်တာကိုနိဗ္ဗာန်လို့ယူဆခြင်းမျှသာဖြစ်ပါတယ်။ဒီတော့သူကဘယ်ကမထံကိုရှုတယ်ဆိုတာတိတိကျကျသိကြရရင်တော့တပည့်တော်ကတိတိကျကျပြန်ပြီးအဖြေပေးလို့ရပါတယ်နော်